ျွန်တော် Spiderman ဝင်းစုံနဲ့ဝင်ပြီးတော့ဆဲတာကိုခံနိုင်ပါတယ်ဒီဆဲတာတော့ကျွန်တော်တို့အနုပညာသမားတွေကတော့ရန်ကိုရိုးနေပါပြီဟိုပန်းပောက်သလိုပဲဖြစ်နေပါပြီကိုစားအဓိကမင်းကကျွန်တော်ကအဓိကကျွန်တော်ချစ်တဲ့ပိသက်တိပေါ်ကိုအထင်လွဲအောင်လုပ်တဲ့အကောက်အတုပေါ့နော်အကောက်တုဖွင့်ပြီးတော့လိုက်ဆယ်နေတဲ့ပုံမှာကျွန်တော်ရှင်းလင်းတဲ့ပွဲလေးကအဓိကဖြစ်ပါတယ်ဗျအရင်ဆုံးစပြီးတော့ကျွန်တော်က Facebook သုံးတာတိတ်မကြွမ်းဘူးဗျပညာရေးလည်းနေခဲ့တဲ့အတွက်ပညာရေးတန်းပညာရေးပါလေကျွန်တော်အရန်နေခဲ့တဲ့အတွက်ကျွန်တော် Facebook မှာလည်းသုံးတာမကြွမ်းခဲ့ပါဘူးဗျအဲ့ဒါကျွန်တော်စဉ်းစားတာတော့ဒီ Super Hero တွေပဲလက်ရှိမှာကျယ်ပြန့်တာလေ Super Hero Fan တွေလည်းရှိတယ်အဲ့ဒါကျွန်တော်တိတ်နားမလဲမလို့ Super Hero ဟာတွေကိုကျွန်တော်ကကြည့်ရတာအဆင်ပြေတယ်သူရဲ့ Power တွေသူရဲ့ရိုက်ချက်တွေကိုကြိုက်တယ် Super Hero Fan တယောက်ကျွန်တော်လည်းဖြစ်သွားပါပြီဗျအဲ့တော့ကျွန်တော် Super Hero နဲ့ပတ်သက်လို့ဝင်မှာတယ်နောက်အဒီ W တို့ Batman တို့အဲ့လိုမှန်းလို့ပေါ့နော်အဲ့လိုအများကြီးရှိတယ်နောက်ဒီမြေအကောင့်တွေလည်းရှိပါသေးတယ်အဲ့တော့ကျွန်တော်ကတော့အဲ့တရားမျိုးလေးတွေဆက်ဝင်မှလို့ဆုံးဖြတ်ထားပါတယ်ဗျဟုတ်ဟိုအဆင်ပြေပြေသလိုပေါ့နော်ဈေးကြီးတယ်ဗျဗမန်တို့ဓာတ်ပုတော့ဈေးကြီးတယ်အဲ၄50သိန်းလောက်ရှိတယ်ဟိုကဗမန်ဆို55သိန်းလောက်ရှိတယ်အဲ့ဒါတော့မဝင်နိုင်ပါဘူးဟိုကိုရတဲ့အနုပညာကြီးလေးနဲ့ဟိုဘလို့မှမဖြစ်နိုင်ဘူးလေအဲ့တော့ဟိုကိုရဲ့အနုပညာကြီးအိမ်လာကတော့မနေရှာနေရတယ်ဘိုးကဆိုတော့ဒါတော့မဖြစ်နိုင်ဘူးကိုကြားတဲ့6000ခွဲဆိုတာလည်းကျွန်တော်ဒီအရင်ဆုံးပြီးတော့ကျွန်တော်လုပ်လိုက်ရခြင်းဖြစ်ပါတယ်ဗျ။နောက်ဟာရီကကျွန်တော်တို့ကကျွန်တော်ချွေနေစာနေဆိုပြီးဝယ်ပြီးတော့ကျွန်တော်ဖြုတ်ပြေးဦးမှာပါ။တေချာတာတခုတော့ကျွန်တော်သူများစတိုင်တော့မခိုးဘူးဗျ။သူများစတိုင်တော့မလုပ်ဘူး။ကိုစတိုင်နဲ့ကိုလုပ်တာ။ဟုတ်။ပြီးတော့နောက်တစ်ချက်ကဒီဝိဆုံကနိုင်ငံခြားမင်းသားတွေကအရင်ဈေးကြီးတာပေါ့ကွယ်။သူတို့ကတော့ပြင်ဆင်ထားတယ်ဟာလေ။အခုလိုသိပါတယ်ဒီဟိုပေါ်ပါတယ် Facebook ပေါ်ပါတယ်သူတို့ဟိုရိုက်ခွင့်တွေပြန်ပြတာဘယ်တော့မှိုက်လဲ။တခြားစီပဲကျွန်တော်မြန်မာတွေကျွန်တော်မြန်မာတွေကကျွန်တော်တို့ကလုံနိုင်တယ်ဒါမှလို့ဟိုငွေအင်အားအဲ့လိုအချိန်အင်အားတွေမပေးနိုင်တဲ့ခါမှာမှတ်မိဘူးထုံနေတူစားပဲဒီဝိဆောင်လေးတဲ့ဒီတိုင်းပဲကျွန်တော်ကဟိုအရေးပေါ်ဝယ်ပြီးတော့အရေးပေါ်ဝင်လဲရတဲ့ခါမှာပြင်ဆင်မှုတွေအားနေတာပေါ့လူတွေကတနေ့တခြားပြောင်းလဲနေတာဆိုတော့ဘာတွေထပ်ပေါ်လာအောင်လဲဘာတွေထပ်ပြေလာအောင်လဲမသိဘူးအာပေါ်ပင်ရလိုက်လောက်အောင်ဆိုရင်တော့အများကြီးပေါ့အဲ့တော့စူပါဟီးရိုးတွေကတော့ကုန်တယ်တော့မကုန်နိုင်ဘူးစူပါဟီးရိုးထပ်ထွက်လာအောင်ပါဘယ်လိုဟိုဟိုသူ့အနေနဲ့သူဟိုတော့ဆိုကျွန်တော်ငယ်တော့စူပါဟွာပဲရှိတော့စူပါမန်းကြီးအေးဒါငယ်တော့အဲ့လိုမျိုးတွေစူပါမန်ဘိုးပေါ်ပြန်ပြီးတော့ကစားကြတာပါအဲ့ဒါတွေပါတဆင်ကူနောက်ပိုင်းဟိုစူပါဟီးရိုးပုံများစွာပေါ်ထွက်ပေါ်လာတယ်ကျွန်တော်လန့်သွားတယ်မြင်မြင်ချင်းမှာဟာပြက်တာပဲလို့ကျွန်တော်ကဟတ်ခံပြီးတော့ထင်လိုက်တာဒါပေမဲ့လို့မဟုတ်ပါဘူးဟတ်ခံတာမဟုတ်ဘူးဒါပေမဲ့သူ့ဟောတဲ့ဝင်ကြည့်တော့သူကအကောက်တူဖိတ်ပြီးတော့နောက်ဆက်တာပေါ့နော်လိုက်နောက်ဆက်တာအဲ့တော့အဲ့ဒါကိုတကယ်ချင်းလို့မေးတော့ကျွန်တော်နားမလို့မေးတော့ Bravo Wine 2ပြီးတော့ပြတ်သွားတယ်အဲ့ဒီ CD Black ကဘောင်းမီခံတယ်ဝစ်ပါတယ်ကိုဝစ်ဆိုလည်းဝစ်ပြလို့ရပါတယ်အဲ့တော့ကိုဝစ်ပြလဲတော့ရိုင်းမှာဆိုလို့လက်ကလေးထိုးလိုက်မယ်မာကြီးပေါ့နော်ဒီလိုပါတာနှစ်ထည်စလုံးပါအတူတူပါပဲညနှစ်ထည်စလုံးပါတာပါဗျာမာကြီးဈေးရတယ်အတူတူပါပဲအကြောင်းပဲကွာပါတာအဲ့တော့ပပလေးပါပပလေးအဲ့တော့ဟိုအဲ့ဒီဟာဘယ်သူပဲဝွေးဝွေးပါမိန်ကလေးပဲဝွေးဝွေးယောက်ျားလေးပဲဝွေးဝွေးဟိုကတော့တင်းရင်သေးဆိုကြီးကြီးလို့ပေါ်တဲ့အဝတ်စားလေးပါအဲ့ကြောင့်တကယ်လို့ကျွန်တော်မားခင်ကျေးဇူးရှင်ပေးသက်တွေကိုတောင်းပန်ပါတယ်လို့မြန်မာတွေကယဉ်ကျေးတယ်အာဏာတတ်တယ်သူများကိုကူညီတယ်ဗျအဲ့လိုစိတ်တက်တွေပိုင်ပြီးတော့ဘာဖြစ်လို့ဒီလိုမျိုးတွေလုပ်ရတာဆိုတော့ကျွန်တော်ရံဝန်းတယ်လို့တချို့တွေပြောတာပါမြန်မာပြည်ရှိတဲ့လူတွေအားလုံးပြောရမှာမဟုတ်ပါဘူးတချို့ဒီဖြစ်နေတဲ့ခုပြောနေတဲ့လူတွေကိုကျွန်တော်ပြောပြချင်တာကျွန်တော်တို့ကရှက်လို့ဗျကျွန်တော်တဘိုးရှင်သားဆိုတို့ရင်ထဲကိုဝင်ပြီးတော့ကြည့်ချင်တာဒီကောင်တွေဘလို့စိတ်တက်နေဆဲတယ်ဘလို့စိတ်တက်နေပြောတယ်တောင်းပန်လို့လည်းမရဘူးပိသက်တွေကိုကျွန်တော်တနာလို့ဟိုတို့ကူစားတို့ဆဲတာတွေဟိုဖြစ်တာတွေအကုသူရပါတယ်ငရေကြီးပါတယ်ဗုဒ္ဓဘာသာကြီးမဲ့ဆိုရင်လေပြီးတော့တချို့ကလေးတွေဒါလည်းကိုကျွန်တော်ဆိုရင်တော်တော်အသက်လေးရလာပါပြီတချို့ကလေးတွေဆိုရင်ကိုတဲ့ဆယ်လေးဆန်းကားယူတာငါလုံးမသားကြီးအဲ့ဒါမျိုးလေးဖြစ်တော့တို့လည်းငရေကြီးမှာဆိုလို့အကောက်အတူနဲ့ကျွန်တော်အထီးကပိသက်ကိုတို့ဆော်ကားလိုက်တာအာကျွန်တော်ဆော်ကားတယ်လေကျွန်တော်လက်ရှိမှာကျွန်တော်တို့ပြောပြတာညီလေးမင်းကောင်လာထိုးလိုက်ပါလို့ငါမင်းကဘာမှငါလက်ကလေးနောက်ပိုက်ပြီးတော့မင်းထိုးတော့ငါခံမမယ်လို့ပိသက်နဲ့ရိုင်းတိုင်းမပေးပါနဲ့ပိသက်မရှိငါတို့ကဘာမှမရှိဘူးဖြစ်နေတော့ကျွန်တော်လောကထဲမှာဖြစ်နေတယ်ဗျကျွန်တော်လောကထဲကဂျီဝင်နေတူအများကြီးပဲအဲ့တော့ဘသူဖက်ဖြစ်ပြပါမောင်ဖြူမောင်မောင်ဒီဘသူဖက်ဖြစ်ဖြစ်ကျမ်းမပါသေးချမ်းသာပါစေနောက်ဘယ်တော့မှမလုပ်မိပါစေတဲ့ပေါ့နော်မလုပ်မိပါစေတဲ့လူကျွန်တော်ပြောချင်ပါတယ်စိုးပြီးပြီးသွားတာပဲကျွန်တော်နေဒီမှာစိုးပွဲလေးတည်းကျွန်တော်မနေပါဘူးဆိုခဲ့တာအဲ့တော့ဒါတွေဘာမှမသိခဲ့ဘူးလေမီဒီယာတွေနေဒီမလိုက်နိုင်ဘူးအဲ့တော့ဒီရန်ကုန်ပွဲလေးမှာကျွန်တော်မီဒီယာတွေရှိတဲ့အချိန်တွေမှာကျွန်တော်လုတ်ပြလိုက်တော့အဲ့လိုတွေဖြစ်သွားတာပါအဲ့ကြောင့်ဒီအဲ့ဒီလူလေးဝင်มาတဲ့အဲ့လိုတွေဖြစ်သွားတဲ့အတွက်ကျွန်တော်နောက်တော့မရပါဘူးဆိုတော့ဒီရိုင်းတာလေးတခုပဲအဲ့တော့ဒီဝစ်စုံနဲ့ကျွန်တော်ဝစ်တဲ့အားရရတဲ့ဒီမှာပါဗျကျွန်တော်ဒီပါကလေးတွေအတွက်အနာဂတ်ကလေးတွေအတွက်ကျွန်တော်ကောင်းမှုကုသိုလ်တွေဟာပဋိဒါတွေလုပ်ခဲ့တယ်ဒီဝိဆုံနေတဲ့ကလေးတွေအရန်ပျော်ပါတယ်အဲ့တော့အဲ့ဒီစိတ်ရဲ့ free ပြရကျွန်တော်ဘာနဲ့မှမလဲနိုင်ပါဘူးမသိတယ်ဆိုတော့ကျွန်တော်ဆင်းရဲဆဲလိမ့်မယ်ပေါ့နော်ပထမစားမေးလို့ဘလူပွင့်နေတာဆိုတော့ဒီကလေးတွေတော့အရန်ပျော်တယ်အရန်ချစ်ကြတယ်ကျွန်တော်စပိုင်တာမိုင်းဆိုတာအဲ့ဒါဒါကျွန်တော်ကုသိုလ်ကောင်းမှုတွေလုပ်ခဲ့တဲ့ဟာတွေပါဒါဆိုရင်ကျွန်တော်ဖျားမှာရေပပတ်လေရေရွှေတုံးဖျားကြီးမှာပပတ်လေရေကုသိုလ်လုပ်ပါတယ်ဒါဆိုရင်ကျွန်တော်တမိုင်းကျဖျားတည်တာတမိုင်းကျကိုမျိုးဦးစီးပြီးတော့နောက်ခွန်းတဲ့သားသမီးတွေစုဖို့
တောင်းနေအဲ့လိုပေါ့ဒီဘာသာဟိတွေလည်းကျွန်တော်လုပ်ပါတယ်ဗျဒါကကျွန်တော်ပေါ်ပြတာဖြစ်ချင်လို့ကျွန်တော်ချပြနေတာမဟုတ်ပါဘူးပိတ်သက်တွေတချို့ပိတ်သက်တွေသိစေချင်တော့ပါဒါနဲ့တာနာပြုခြင်းတမျိုးပါပဲဒါပေမဲ့နေဒီမှာတော့အရန်ဆိုးတဲ့ပိတ်သက်တွေရှိတယ်ဗျနောက်ဆုံးဘာမှမဟုတ်ဘူးအောနေတဲ့ကောင်တွေလည်းရှိတယ်ဆဲနေတဲ့ကောင်တွေရှိတယ်ခဲနဲ့ထုခံတာတွေလည်းဒါပေမဲ့ကျွန်တော်တို့ကုချင်ကြီးအဲ့လိုမျိုးမဖြစ်သေးဘူးကျွန်တော်ပိတ်သက်ကိုထားတယ်မေတ္တာကြောင်းတာမသိဘူးFacebook မှာလည်းကျွန်တော်ဆေးခံတာအပြင်ကပိတ်သက်တွေအဲ့လိုမဟုတ်ဘူးအပြင်မှာကျွန်တော်လက်တွေပိတ်သက်တွေရတယ်ကျွန်တော်အာပိတ်သက်ကြီးမင်္ဂလာပါတော့ဟေးဟာအာစစ်စစ်ပါကြအဲ့လိုမျိုးတွေဖြစ်ခဲ့ပါတယ်ဗျအခုကြီးရှိတဲ့ပိတ်သက်တွေအားလုံးကျမ်းမာပါစေချမ်းသာပါစေလို့မေတ္တာတွေတဦးနဲ့တဦးထားပြီးချစ်ခင်နိုင်ပါစေလို့ကျွန်တော်ဒါလေးပဲပြောချင်ပါတယ်